အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါဒါဒီတစ်ပတ် Super Sunday ပေါ့လေဒီကနေ့ Super Sunday မှာဇယားထိတ်ကဥဆောင်တဲ့ Arsenal နဲ့ Liverpool ကိုစနေနေ့တုန်းက Manchester City ကနိုင်ပွဲတင်ပေါ်ဘူး goal different ပါ twin goal တွေအများကြီးယူပြီးတော့နိုင်လို့ City ကအခုတပွဲပိုကစားပြီးတော့ဇယားထိတ်ကိုရောက်လာပြီအဲ့ချိန်မှာဒါ Super Sunday မှာကံမဲ့ Liverpool ရော Arsenal ရော respond လုပ်ရမှာဖြစ်သလို Champions League ဝင်ခွင့်အတွက်အပြိုင်ဖြစ်နေတဲ့ Tottenham ရှုံးပွဲမှာ Aston Villa အတွက်လည်း chance ရှိတယ်ဒီကြားထဲမှာ Europa League အတွက်ပါအပြိုင်ဖြစ်နေတဲ့ Newcastle ကလည်းနိုင်ပွဲကြောင့် West Ham ကလည်း Fulham နဲ့ကံမဲ့ Derby ပွဲမှာအခွင့်အရေးအတွက်ကြိုးစားရမယ်ဆိုတော့ Super Sunday မှာကံမဲ့၃ပွဲမှာဒါ Liverpool ရဲ့ Arsenal ရဲ့သူ့လို့သူပြန်လို့ပြီးတော့နိုင်ပွဲရမလားဆိုတော့မန်စီးတီးကအခုလူတန်တောင်းနဲ့ကစားတဲ့ပွဲမှာဒါ၅ဂိုးတကူနဲ့ဂိုးပြတ်နိုင်တယ်။အဲ့ပွဲမှာဘယ်နာဒိုဆီလ်ဗာကိုနားတယ်၊ဖီလ်ဖိုတန်ကိုနားထားတယ်၊ခိုင်ဝေါ်ကာမပါသေးဘူး။တစ်ဖက်ကအက်ခေမပါသေးဘူး။သူတို့အရန်ဆင်းထဲမှာရှိတယ်။တစ်ချိန်တည်းမှာပဲရိုဒရီဂိုပါနားပြီးတော့အဓိကကစားမှာအများစုကိုအနာပေးသွားသည့်တိုင်အောင်စီးတီးကလူတန်တောင်းကို၅ဂိုးတကူနဲ့နိုင်တယ်။ရာသီပိတ်ကန်ဒီမှာစီးတီးဟာသူတို့ရဲ့ goal different ကွာဟာမှုကိုစပြီးတော့ဖြည်းဖြည်းချင်းလိုက်လာတဲ့အချိန်မှာအခုလက်ရှိအချိန်ညလီဗာပူးကခရစ်စတယ်ပလေးစ်နဲ့ကမ်းရမယ်။ဆိုတော့ဂျာဗီနီညာကအတ္တလန်တာကိုမထင်မှတ်ပဲအိမ်ကွေးမှာဂိုးပြတ်ရှုံးလိုက်တာကလီဗာပူးအတွက် mental test တစ်ခုဒီနေ့ရင်ဆိုင်ရမယ်အချက်ပဲ။အဓိကကတော့မထင်မှတ်တဲ့ဂိုးပြတ်ရှုံးပွဲဟာလီဗာပူးအတွက်အများကြီးထိခိုက်သွားသလိုသူတို့ကိုယ်တိုင်လည်းunder pressure ဖြစ်သွားတယ်ဆိုတော့ဒီ Crystal Palace နဲ့ပွဲဟာ Liverpool အတွက်ပုံမှန်အားဖြင့်တော့ပြဿနာမရှိပေမဲ့ဒီပွဲဟာအနည်းနဲ့အများတော့ဒါ concern ဖြစ်စရာရှိတယ်သူတို့ကောင်းတဲ့မှာကဒီငါတို့ဒုတိယအကြိုပွဲအတွက်ဘယ်လောက်ထိအာရုံစိုက်ရမလဲဒီပွဲအတွက်ရော job done နဲ့ဘယ်ချိန်မှာအဆုံးသတ်မလဲဆိုတော့ Jurgen Klopp အနေနဲ့အပြောင်းလဲတွေတော့အများကြီးတော့လုပ်မှာမဟုတ်ဘူးသိကြတယ် Luis Diaz တို့ Mohamed Salah တို့သူပြန်သုံးမယ်နောက်အပြောင်းလဲအချို့ဟိုမှာခံစစ်မှာ Concech ပြန်ပါလာတို့ Maybe Alisson Becker ပါနိုင်တို့ Trent Alexander-Arnold တို့လည်းမိနစ်အငဲနဲ့နေငယ်ရနိုင်တယ်ဆိုတော့ Liverpool အတွက်မထင်မှတ်ပဲနဲ့ tough game ဖြစ်နိုင်ပေမဲ့အင်ကွင်းလည်းဖြစ်တယ်နောက်တစ်ခုက Champion Race မှာဒီလိုပွဲတွေဟာမဖြစ်မနေသုံးမှတ်ယူရမယ့်ပွဲမျိုးဖြစ်တဲ့အတွက်ကြောင့် Klopp အသင်းကအနိုင်ကျန်သွားဖို့ရှိတယ်ဒါပေမဲ့ question ကဂိုးပြတ်မလားဂိုး different အတွက်သူတို့ဘယ်လောက်ထိစွမ်းဆောင်ပလဲဆိုတဲ့အချက်ပဲအဲ့ Liverpool ကနေ့လည်း2နာရီဆိုမြန်မာစံတော်ချိန်ညခွန်ခွဲမှာကမ်းမယ်ပြီးတာနဲ့တစ်ချိန်တည်းမှာပဲ West Ham က Fulham နဲ့ London Derby ရှိတယ်ဒီပွဲကတော့ကြည်ကောင်းတဲ့ tight game ဖြစ်ပြီးတော့ West Ham ကလည်းအခုလက်ရှိမှာသူတို့ကို Newcastle United ကကြိုတက်သွားပြီဆိုတော့အဲ့အတွက်ကြောင့်သူတို့ Man United ကလည်းသူတို့အရှိမှာရှိရချင်သူတို့ကိုယ်တိုင်ကလည်းဒါ Champion League မရရင်တော့မှ Europa League ဝင်ခွင့်အတွက်သူတို့ထပ်ပြီးကြည့်ရမယ်ဘာလို့သူတို့ကိုယ်တိုင်ကလည်း Europa League မှာရှုံးထားတာဆိုတော့တစ်ဖက်က Arsenal ကတော့ Aston Villa နဲ့ကမ်းမယ်ပွဲချက်ပွဲလို့တော့သတ်မှတ်လို့ရတယ်ဗီလာမှာအဓိကကစားမဖြစ်တဲ့ဒေါက်လလူးဝစ်ပွဲပယ်ခံထားရတဲ့အချက်ကမီကယ်အာတီတာနဲ့အာဆနယ်တို့ကတကယ်ကိုတည်ငောင်းဖြစ်တယ်ဒါအခုလောလောဆယ်မှာအာဆနယ်သင်းကလည်းဘိုင်မြူနစ်နဲ့ချန်ပီယံလိအဝေးကွင်းကိုအားထည့်ဖို့စဉ်းစားကောင်းစဉ်းစားပေးမယ်အာထက်တာကတော့အခုသူတို့ရဲ့ပထမအလုပ်ကဒီပွဲပဲဒီပွဲမှာသူတို့ရလက်ကောင်းယူမယ်ဇယားထိတ်မှာဆက်ရှိနေမယ်နောက်တစ်ခုကတော့သူတို့ရဲ့ပွဲစဉ်တွေကိုသူတို့ step by step ပွဲတိုင်းကိုတီချာစနစ်ကြကစားသွားမယ်လို့ဆိုထားတယ်ဆိုတော့ Arsenal အသင်းက Aston Villa နဲ့ပွဲကမနိုင်ပြောဗီလာဟာ U9 လက်ထက်မှာတော်တော်လေးဒုက္ခပေးတဲ့အသင်းဖြစ်ပေမဲ့ Arsenal ကကျွန်တော်မြင်တော့ဒီဇင်ချန်ကိုတို့တူမီယာဥမာထားပါတော့တူမီယာစုကိုမြူနစ်မှာသုံးဖို့ရှိတယ်ဆိုရင်ဒီပွဲကတခြားဘောက်ဇင်ချန်ကိုသုံးမယ်ဆာလီဘာဂါဘရီယယ်ဖြစ်ပြီးတော့ဟိုဘက်ချက်မှာဗန်ဝိုက်ဖြစ်မယ်ကွင်းလယ်မှာဒီဂျော်ဂျင်ဂျူကိုနားပြီးတော့ပါတီနဲ့ရိုက်စ်နဲ့ပြီးတော့မှ OD ကဖြစ်ပြီးတော့ချေပြန့်ကိုပြန်ရတာတဲ့ပခါယုဆက်ကာကို half ကိုသူနားကောင်းတာပြီးတော့ဂျေဆူးနဲ့မာတင်လီအတွဲထွက်မယ်အထူးသဖြင့်မာတင်လီမှာယုံကြည်မှုလိုအပ်နေတယ်မာတင်လီကိုယုံကြည်မှုလိုအပ်တဲ့ကြောင့်မာတင်လီကိုပြန်သုံးနိုင်ပြီးတော့အာစနယ်ကလည်းလူဆုံတက်ဆုံကန်ရမယ်ဆိုတော့မီကယ်အာတီတာအသင်းကအက်စတန်ဗီလာအသင်းကိုအိမ်ကွေးမှာနိုင်ပွဲနဲ့ဇယားထိတ်ကိုပြန်တက်နိုင်မလားလီဗာပူးကရောသူတို့ရဲ့အတ္လန်တာရှုံးပွဲကို recover လုပ်ပြီးနိုင်ပွဲနဲ့ရောသူတို့လည်းအပေါ်ကိုပြန်ရောက်နိုင်မယ်လို့ထင်လားဒါသုံးမှတ်ဘယ်အသင်းတွေရသွားမလဲအသင်းကြီးနှစ်သင်းလုံးသုံးမှတ်ကိုစီရမလားဘယ်လိုမြင်ကြလဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်